Hello, my Manglava. Doorway Computer Knowledge Sharing Group ma Chudaware. Tinabocha Bimetangan Zalia Bale Suro. Apply a design to a presentation. Presentation the cool lopo at below applying lomale. A talk with him, but who lomale surali chapare. Okay, so counting the Jaipo the outline John Sly outline John ye, you know, shimpia pibame. Outline the Balo Malesoyan, the outline moma, the chair Yaibiro. Applying apply a design design to a presentation applying a design to a presentation and a call line out sa jaun slide the coup cora ဖြစ်သွားမယ်နောက်တစ်ခု control enter ကိုခောက်လိုက်ရင်ဘာဖြစ်သွားမလဲ control enter ကိုခောက်လိုက်တာနဲ့တပြိုင်နက်အောက်ကစာပိုက်ကိုရိုက်တာဖြစ်သွားပါမယ်အောက်က slide တစ်ခုတဲ့အောက်က slide ထဲကို slash ထဲကိုရိုက်တာဖြစ်သွားပါမယ်ဒါသည် DOOR ဒါကဲမရိုက်တော့ဒီ slide တစ်ခုတည်းပဲထားလိုက်မယ်ဒီ slide ကိုတော့ဖြတ်လိုက်မယ်ဒီ slide ပေါ်မှာ select ပေးပြီးတော့ back key ကိုရိုက်ချလိုက်မယ် okay ဒါလေးကိုဖိဆွဲလိုက်မယ်နည်းနည်းလေးချက်ယူလိုက်မယ် font size ကိုကြီးလိုက်မယ် okay font size ဒီဘက်ကနေမှတ်ပြီးတော့လဲ font size ကိုကြီးလို့မရဘူးလားရတာပေါ့ select ပေးလိုက်မယ် font size ကိုကြီးလို့မရဘူးလားရတာပေါ့ဒီမှာ okay font size နည်းနည်းပေးလိုက်မယ်ဒီကောင် select ပေးပြီးတော့သူဒီခေါင်းစဉ်ဖြစ်တဲ့အတွက်သူ့ကို okay အဲ့လိုလုပ်ပြီးရင် control B ကိုနှိပ်ပြီးတော့ bold တင်လိုက်မယ်ဒီပေါ်မှာနှိပ်ပြီးတော့ bold တင်လဲရတာပါပဲဆိုတော့ဒါဒီ outline လေးအသုံးပြုပုံလေးနဲ့ပတ်သက်ပြီးတော့စာလေးတွေပြင်ကျင်တယ်ဒီမှာ import device for example or INPUT import DEVICES for example so import device ဒါမျိုးပြင်လိုက်ရင်လည်းဒီဘက်မှာလည်းလာပြီးတော့ auto ပြင်ပြီးသားဖြစ်မယ်ဒါဒီ outline လေးအသုံးပြုပုံလေးဖြစ်ပါတယ် slide ကိုပြန်သွားပါမယ်ဒီမှာ address and note နေရာမှာရေးထားမယ် DOOR MR.NINN DOOR WA1 အကြီးတွေနဲ့ရေးပါမယ် DOOR WA1 doorway COMPUTER doorway computer okay ဒါကိုအလဲကောင်းမှထားလိုက်ပါမယ်ခေါင်းစဉ်လေး add note လေးဖြစ်တဲ့အတွက်ကဲ design ကိုပြောမယ်ဆိုပြီးတော့ outline အကြောင်းရောက်နေတယ် design ကဘယ်လိုလုပ်မလဲ design ကိုသွားမယ်ဆိုတော့ခေါင်းစဉ်က applying a design to a presentation ဆိုတော့ design ပေါ်ကိုနှိပ်လိုက်ပါ design ပေါ်ကိုနှိပ်ပြီးဘာလုပ်မလဲဟောဒီ design ဆိုတဲ့နာမှာ more change the overall design for the slide ဆိုတာလေးကြည့်လိုက်ပါ right click anything for more way to apply it right click လုပ်ပြီးတော့ဒါကိုဒီထက်ပိုကောင်းတဲ့အရာတွေ for more ကောင်းတဲ့အရာတွေအတွက် right click နှိပ်ပြီးတော့ပြင်ဆင်လို့ရတယ်ဆိုတဲ့အကြောင်းလေးပြောတာပါဆိုတော့ဒီပေါ်လေးကိုတစ်ချက်နှိပ်ကြည့်လိုက်ရအောင်ကဲဒီ slide ကြီးကငကိုကမူရင်းရှိနေတဲ့ slide တွေကရိုးရိုးအားအားကြီးပုံမှန်ကြီးပဲကဲ slide လေးကိုနည်းနည်းပြောင်းကျင်တယ်ကဲပြောင်းကျင်တယ်ဆိုဒီ slide လေးပေါ်တစ်ချက်ခောက်လိုက်ရင်ပုံမှန် click ခောက်လိုက်ရင်အားလုံးဒီတိုင်းလေးဖြစ်သွားမယ်အကုန်လုံးကဲဒီပေါ် right click ခောက်လိုက်မယ်ခောက်ပြီးတော့ select all slide ဆိုတာဒီသူကတစ်ချက်ခောက်လိုက်တာ ਨੇ အတူတူပါပဲ select all slide လို့တာကဲတစ်ချက်ခောက်လိုက်တယ် select all slide နဲ့အတူတူပါပဲဆိုတော့ဒီတိုင်းလေးထားလိုက်တယ်အဲ့အောက်မှာလည်းပြင်ဆင်စရာတွေအများကြီးရှိတယ်လှတဲ့အရာလေးတွေအများကြီးရှိပါသေးတယ်ကဲဒီကောင်လေးကို right click ခောက်ပြီးတော့ okay ဒါဆိုရင်အားလုံးကဒီတိုင်းလေးဖြစ်သွားဒီအယောင်တိုင်းလေးကိုမကြိုက်သေးဘူးမလှဘူးလို့ထင်တယ်ရတယ်ဒါဆိုရင်ဘာလုပ်မလဲ slide တွေကအရန်တူနေတယ်တူနေတဲ့အတွက်ရိုးရိုးအားအားကြီးဖြစ်သွားတယ်ဒါပေမဲ့ slide 2ကိုမတူအောင်လုပ်ချင်တယ် slide 2ကိုမတူအောင်လုပ်ချင်တော့ဘာလုပ်မလဲခုနပြောတဲ့ design တွေပေါ်ကိုသွားမယ် slide 2ကို select ပေးထားပြီးတော့ကဲ design တွေပေါ်ကိုသွားပြီးတော့ဘာလုပ်မလဲဆိုရင် right click ခောက်လိုက်မယ်သူပြောထားတဲ့အတိုင်းပါပဲ sorry ကဲအားလုံးတူနေတဲ့အတွက်
သူ့ကိုမတူအောင်ကိုသွားခြင်းတဲ့ပုံမှာဒီပုံလေးနဲ့ယူမယ်ဒါလေးလှတယ် okay right click ခောက်လိုက်မယ်ခောက်ပြီးတော့ apply to a selected slide select ပေးထားတဲ့ slide ကိုပဲ apply လုပ်မယ်ကဲ okay ကျန်တာတွေနဲ့မတူဘူးကဲ number 1ကိုဒီတိုင်းမကြိုက်သေးဘူး number 1မကြိုက်တဲ့အတွက် number 1ကိုတောင်းကျင်တယ် number 1ဒီခေါင်းစဉ်လေးဖြစ်တဲ့အတွက်ကဲဒီ slide လေးကိုထားခြင်းတယ်လှလှပပလေးပဲထားမယ်ဒီ slide လေး okay right click ခောက်ပြီးတော့ apply a selected slide ကဲ apply a design to a presentation ကဲသူ့ကိုအယောင်ကမကြိုက်သေးဘူးရတယ်အယောင်မကြိုက်ရင်ဘာလုပ်မလဲအယောင်မကြိုက်ဘူးဆိုတော့အယောင်ကို change color ကဲအယောင်ပြောင်းပြလိုက်အနီရောင်ကြီးလည်းမလှသေးဘူးပြာရောင်လည်းကြိုက်သေးဘူးကဲအရန်ကြာနေပါလိမ့်မယ်ကဲဒီအယောင်လေးပဲထားလိုက်မယ်အမဲရောင်လေးပေါ့မှာပြောင်းကျင်လဲရသေးတာပဲဟိုအောက်ကဟာတွေနဲ့ slide 4သူများနဲ့မတူအောင်ကဲ slide 4ကိုပြောင်းကျင်တယ်ဒီတိုင်းလေးပြောင်းကျင်တယ် okay ရတယ်ဘယ်လိုပြောင်းမလဲ slide 4 right click ခောက်လိုက်မယ် selected slide apply a selected slide okay color မကြိုက်ဘူးရတာပေါ့ color မကြိုက်ရင် color စာပေါ်သွားအောင်ပြောင်းမယ် okay ဒီတိုင်းလေးထားလိုက်မယ်နောက်တစ်ခုက number 1ကိုမဲမဲ font ကလည်းမလှဘူးဒီမှာ font change font ကိုပြောင်းလိုက်လို့မရဘူးလားရတာပေါ့ဒီမှာ apply and design ဒီတိုင်းလေးဆိုပို့ပြီးတော့ရုပ်လုံးလေးကြွပြီးတော့လှသွားတယ်ပေါ့ဒါဒီဘာလုပ်တာလဲဆိုရင် apply and design background တွေပြောင်းခြင်းတယ်အစကတည်းက background တွေပြောင်းခြင်းတယ်ဆိုရင်ဒီမှာ okay background တွေပြောင်းလိုက်ရင်အကုန်လုံး background တွေအယောင်တွေဒီကဲ background အယောင်တွေဘာဖြစ်သွားလဲလုံးဝ background အယောင်တွေတညီတယ်ဖြစ်သွားတာပေါ့အောက်ဆုံးထိ background အယောင်တွေကိုလိုချင်တဲ့ပုံစံလေးဖြစ်သွားတယ်ဒါဒီဘာလုပ်တာလဲဆိုရင် design တွေကို applying design တွေကိုဖန်တီးတာဖြစ်ပါတယ်ကဲဒီတိုင်းလေးထားခြင်းလဲဆိုရင်လည်း right click လေးခောက်ပြီးတော့ apply ရဲ့ selected slide ဆိုဒါမျိုးလေးပဲလုံးဝလှသွားတာပဲ okayကောင်းစဉ်ဖြစ်တဲ့အတွက်လှကျင်တယ်သူ့ကိုနောက်ထပ်အဆင်ပြေတာလေးတွေပြောင်းလို့မရဘူးလားရတာပေါ့အဆင်ပြေတဲ့အားလေးတွေအားလုံးအဆင်ပြေတဲ့အားလေးတွေ okay ပြောင်းပေးလိုက်ပြီးတော့သူ့ကို font ပြောင်းမယ် font ကလည်းလှတာလေးမှပြောင်းကျင်တယ်ရုပ်လုံးလေးလည်းကြွကျင်တယ် okay ဒီတိုင်းလေးပဲထားမယ်ကဲ color လေးပါပြောင်းပေးလိုက်မယ် color လေးပြောင်းလိုက်ရင်ပိုလှသွားမယ်okay ဒီတိုင်းလေးထားလိုက်မယ်အရန်လှသွားပြီဒါဒီဘာလုပ်တာလဲဆိုရင် apply design တွေကိုပြင်ဆင်တာပါကို presentation လုပ်မဲ့ design လေးတွေကိုပြင်ဆင်ပေးတာကဲအားလုံးအယောင်တစ်ခုနဲ့တစ်ခုတူမတူကြည့်ချင်တယ်ဘယ်လိုကြည့်မလဲဒီအောက်မှာ slide shorter ဆိုတာလေးနဲ့ကြည့်လိုက်မယ်အယောင်တွေအားလုံးမတူတော့ဘူး normal ကိုပြန်ထားမယ်ကဲ slide ပရိသတ်ကိုတင်ဆက်ချင်တယ်ဆိုရင် slide show ကိုနှိပ်လို့ရတယ်လို့ F5 ကိုနှိပ်လိုက်ရင်လည်းဘာဖြစ်သွားမလဲokay ဒါမျိုးလေးဖြစ်သွားပြီ up down key လေးနဲ့သွားလို့ရတယ် up right key လေးနဲ့ကြည့်လို့ရတယ်ကဲပြန်ထွက်ရင် ESC key နဲ့ထွက်လိုက်မယ်ထွက်ပြီးဘာလုပ်မလဲကဲနောက်တစ်ခါ PowerPoint ဖွင့်ရင်ဘယ်လိုလာခြင်းလဲကဲ PowerPoint တို့ဖွင့်လိုက်တယ်ရိုးရိုးအားဒီတိုင်းကြီးလာတယ်ဒီတိုင်းကြီးလာတာကိုမလိုချင်ဘူးအဲ့ design လေးနဲ့တခါတည်း creation လုပ်ခဲ့မယ်ဆိုတော့အဲ့ဒါဆိုရင်ဘယ်ပုံစံလေးနဲ့လာခြင်းလဲဒီပုံစံအတိုင်းလေးလာစေခြင်းလဲဆိုရင်အဲ့ဒါကို right click ခောက်မယ်ခောက်ပြီးတော့ set as default thing ဆိုပြီးတော့ထားခဲ့မယ် set as default thing ဆိုပြီးထားခဲ့ရင်ဘာဖြစ်သွားမလဲဖွင့်ကြည့်လိုက်မယ် okay နောက်တစ်ခါလာရင်ဒီတိုင်းလေးလာသွားပြီ set as default things ဒါလေးပါအဲ့ default thing လေးကိုဘာလုပ်ချင်လဲ save current thing မှာထားခြင်းတယ် set as default thing ဆိုတာလေးကို save current thing မှာအဆင်ပြေတဲ့နာမည်လေး reflect for reflect ဆိုပြီးတော့ things နာမည်လေးထားလိုက်ရင် for a black ဆိုတဲ့နာမည်လေးနဲ့ things ရဲ့နာမည်လေးဒီကြာလာမှာဖြစ်ပါတယ်ဒီမှာ for a black okay
for a black ဆိုတဲ့နာမည်လေးနဲ့ထားသလိုရတယ်ဒီမှာ default နေနဲ့လဲခုန default နဲ့ထားခဲ့တာဒီရှိပါတယ်ဆိုတော့အားလုံးအဆင်ပြေအောင်အတက်နိုင်ဆုံးအကောင်းဆုံးတည်သလောက်လေးမျှဝေထားပါတယ်အားလုံးလိုက်ပြီးတော့လေ့ကျင့်ဖို့တော့လိုပါတယ်ဒါလေးကိုကဲအားလုံးအဆင်ပြေကြမယ်လို့လည်းထင်ပါတယ်အားလုံးအဆင်ပြေချမ်းမြေ့ကြပါစေပျော်ရွှင်ကြပါစေဒီနေ့တော့ applying a design to a presentation ဆိုတဲ့အပိုင်းလေးကိုတင်ဆက်ရင်းမယ်ဒီလောက်နဲ့ပဲနားလိုက်ကြအောင်အရန်ရှည်သွားရင်လည်းမှတ်တာခက်သွားပါလိမ့်မယ်အားလုံးအဆင်ပြေကြပါစေပျော်ရွှင်ချမ်းမြေ့ကြပါစေကဲfile စေတာလေးမေ့နေတယ် save as file မကိုနှိပ်မယ် save as practical able presentation for summer ဆိုပြီးတော့ဘယ်ထဲကိုသွား save မလဲဒီထဲကို save မှာမပြတ်မှာနော် for able hardware ကို okay practical presentation able presentation for summer save လိုက်ပါပြီခုနကတော့ default လေးလောက်ထားတဲ့အတွက်ဖွင့်ကြည့်လိုက်ရင် default လေးအနေနဲ့ပဲလာမှာပါ okay အားလုံးအဆင်ပြေကြပါစေပျော်ရွှင်ချမ်းမြေ့ကြပါစေ